ပမာပြည်လက်တလောပြောင်းလဲတဲ့အာရှပစိဖိတ်ဒေသပထမနိုင်ငံရေးတူယူချက်များဆိုတဲ့ခေါင်းစဉ်နဲ့ဟောပြောပွဲတစ်ခုကိုအိန္ဒိယနိုင်ငံ New Delhi မြို့မှာရှိတဲ့ ORF လို့ခေါ်တဲ့ဒေသရေးသုတေသနဖောင်ဒေးရှင်းမှာဖေဗရူလာ19ရက်နေ့ကပြုလုပ်ခဲ့ပါတယ်။ဟောပြောပို့ချသူကတော့ပမာပြည်ရေးရစာအုပ်တွေနဲ့သတင်းဆောင်ပါတွေရေးသားလေးရှိတဲ့ဝိုင်းရင်သတင်းစာဆရာပါတယ်လက်နာဖြစ်ပါတယ်။ဆမနာ350ပါဝင်တဲ့ကာကွယ်ရေးတပ်သူစာတမ်းတစ်စောင်ကိုအခြေခံပြီးမြန်မာစစ်ကောင်းဆောင်များရဲ့တရုတ်ရုရှားမြောက်ကိုရီးယားအမေရိကန်နဲ့အိန္ဒိယနိုင်ငံတို့ပတ်သက်တာများကိုထုတ်နှုတ်ကောက်ချက်ချတင်ပြသွားတာဖြစ်ပါတယ်2004ခုနှစ်ကပြည်တက်ခဲ့တဲ့ဒီစာရန်မှာစာရန်ရှင်ကိုတကယ်မရှိတဲ့ဒုဗိုလ်မှူးကြီးတဦးရဲ့မြေခံထားပြီးတော့အဲ့ဒီချိန်ကစစ်အစိုးရရဲ့ထိတ်တန့်ကြံပေးနိုင်စွမ်းရှိသူတွေဝါဝံပြည့်စုံထားကြပြီးဗိုလ်ချုပ်မှူးကြီးတန်းရွှေကတီးပြုတ်လက်ခံခဲ့တဲ့ policy စာရန်တစ်စောင်ဖြစ်တယ်လို့သူကဆိုပါတယ်ဒါအပြင်မြန်မာနိုင်ငံမှာတိစောက်နေတဲ့ရေဒီယာစခန်းတွေဆိုတာဟာသတင်းတွေမှာပေါ်ထွက်နေသလိုရုရှားကပြုလုပ်ပေးခြင်းမဟုတ်ပဲမြောက်ကိုရီးယားကတိစောက်ပေးတာဖြစ်တယ်လို့အချက်လက်တွေနဲ့တင်ပြသွားပြီးမြေအောက်ဥမင်လှန်ကောင်းကြီးတွေကိစ္စကိုလည်းတပ်ပုံထောက်ထားနေတယ်ရှင်းပြသွားပါသေးတယ် Some people also says an emanation up to 1000 soldiers can stay inside this facility for up to 2 months if necessary that is what it says in the manual မြန်မာအစိုးရဟာအမေရိကန်နဲ့ပြန်လည်တင်းပြန့်ဖို့အတွက်အောင်တွေတော့ဖြစ်အိန္ဒိယကဆောင်ရွက်ပေးခဲ့တယ်လို့လည်းသူကဆိုပါတယ် we can use you know we have they say it's difficult for us to talk to the American government but we can use friendly Indian diplomats to talk to the Americans because they know what to do in the corridors of power in Washington who to talk to and so on we should solicit their help in order to improve relations with the United States ဒီဆွေးနွေးပွဲကိုလာရောက်ကြတဲ့ပညာရှင်တွေထဲမှာမြန်မာပြည်ရေးလေ့လာနေကြတဲ့တမိုင်းနဲ့သူတေသီတွေတန်မှုဟောင်းတွေစစ်ဗိုလ်ချုပ်ဟောင်းတွေပါဝင်ပါလာပါတယ်လက်နာရဲ့မိနစ်50ကြာဟောပြောချက်ပြီးမှတက်ရောက်လာသူတွေကမေးခွန်းတွေမေးပြီးဆက်လက်ဆွေးနွေးကြပါတယ်မြန်မာပြည်နိုင်ငံရေးနဲ့ပတ်သက်လို့နောက်ကျောင်းပြန်မလည်နိုင်တဲ့အခြေအနေမဟုတ်ကြောင်းယုံကြည်ထားတဲ့ပါတယ်လက်နာကလက်ရှိဖွဲ့စည်းပုံအခြေခံဥပဒေအရဒေါ်အောင်ဆန်းစုကြည်သမရလုံးဝမဖြစ်နိုင်ပဲဒီဖွဲ့စည်းပုံပြင်ဖို့ဆိုတာကလည်းဖြစ်နိုင်ခြင်းနည်းလာတယ်လို့ဆိုပါတယ် I saw one of the few people who read the constitution it's so boring and so crazy nobody would even bother but it states that it lists a number of clauses in the constitution which can only be changed only if first more than 75% of all the MPs vote in favor of a change which means all the elected plus at least some from the military. Does the military have 25% reserved for themselves in the in ဒီဟောပြောပွဲကိုတက်ရောက်လေ့လာသူတွေဖြစ်တဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်ကဒေါက်တာတင့်ဆွေကတော့ဒီသတင်းစာဆရာကြီးရဲ့တင်ပြချက်တွေအားဖြင့်အင်မတန်လေးထားအပ်တဲ့စဉ်းစားစရာတွေဖြစ်တယ်လို့သုံးသပ်သွားပါတယ်ခင်ဗျအခုဖြစ်ဖြစ်တွေဟာဒီပထမနိုင်ငံရေးမှာဒီသုံးပွင့်ဆိုင်တနည်းအားဖြင့်တရုတ်ရှိရဲ့တစ်ခါကအမေရိကန်နဲ့အနောက်နိုင်ငံတွေရှိတယ်နောက်တစ်ခါအိန္ဒိယလို့ခေါ်တဲ့နိုင်ငံတွေဒီအရှေ့တောင်အာရှနဲ့အိန္ဒိယပေါ့အာဆီယံနဲ့အာအိန္ဒိယဒီထက်မှအကောင်းဆုံးဘယ်ဟာဖြစ်တင်တယ်လဲဆိုတာကိုစစ်ကောင်းဆုံးကြီးရွေးခဲ့လေသလားလို့မစ္စတာပါတလီနာသုံးသပ်ပါတယ်အဲသူသုံးသပ်ချက်တွေဟာတာမဟိုအထောက်ထားရှိတဲ့သုံးသပ်ချက်တွေတွေ့ရပါတယ်ဥပမာဆိုရင်ဒီတရုတ်နိုင်ငံကပမာပြည်ပေါ်မှာအာစီဝါရေးရောတခြားစီရေးလက်နဲ့စီရေးအယောင်ွယ်တွေရောအပေးနေတဲ့ကိစ္စအပြင်စံစိတ်ဝင်စားဖို့ကောင်းတာကတော့မြောက်ကိုရီးယားနေပြီးတော့အဲရေဒါနည်းပညာညီအောင်တူမြောင်နည်းပညာတွေရောအဲဆောင်ရွက်နေတာတွေဟာတစ်ချိန်မှာပေါ့လေဒီအမေရိကန်ဘက်ကလည်းစိုးရိမ်မှုရှိတဲ့အခါမှာဒါတွေကိုဘက်ညီအောင်မျှပြီးတော့အဲ့ဒါပထဝီနိုင်ငံရေးအပြောင်းလဲတွေဖြစ်လာတယ်လို့ထုတ်သက်ပါတယ်တစ်ချိန်ထဲမှာဒီပထဝီနိုင်ငံရေးပြောလို့ရှိရင်ဒီနိုင်ငံလည်းသူ့ရဲ့အကျိုးစီးပွားတွေကိုကာကွယ်မယ်အမေရိကန်လည်းသူ့အကျိုးစီးပွားကိုပမာပြည်စစ်ဆိုင်ကိုလုံးချပြီးတော့အဲသူချင့်ကပ်လာမှာဖြစ်တဲ့အတွက်ပမာပြည်အနေထားဒီရှစ်တောင်အာရှတဲ့ရှစ်အာရှပတ်ဝန်းကျင်မှာအမတမအခရာကြတဲ့အနေထားရှိတယ်ဒါဟာဓမ္မဆက်လက်ပြီးစောင့်ကြည့်ပြီးတော့အဲလေ့လာဖို့ကောင်းတဲ့အနေထားတစ်ရက်ဆိုတာကိုမိမောင်းထုတ်ပြသွားရဲ့ဆိုရင်လည်းဒါမှစိတ်ဝင်စားဖို့ကောင်းတယ်လေးနဲ့